ိုရိုနာဗိုင်းရပ်စ်ကူးစက်မှာဆိုလို့အိနေကအိမ်ပြန်မထွက်ဘဲနေခဲ့ကြရသူတွေထဲမှာပေါ်တူဂီနိုင်ငံလစ်ဘွန်မြို့ကဂူဘန်ကီယန်အော်ကက်စထရာတန်ဆုံတီးဝိုင်းအဖွဲ့သားတွေလည်းပါဝင်ပါတယ်။သူတို့ဂီတဖျော်ပြီးဝဲရီအတော်များများဖျက်သိမ်းလိုက်ရတာကြောင့်လေအခုလိုဂီတပညာရှင်တွေပေါင်းပြီးအွန်လိုင်းကနေဖျော်ပြီးဝဲကျင်းပမှုဖြစ်လာတာပါ။ကဘာနီယန်အနှံ့မှန်ရောက်နေတဲ့တန်ဆုံတီးဝိုင်းမှာပါတဲ့ဂီတပညာရှင်32ယောက်သူတို့နေအိမ်တွေကနေဒီကြစီကိုပိုင်ဒူရီယာတွေကိုတီးခတ်ဖျော်ပြီးဂီတဖျော်ပြီးပွဲဗီဒီယိုကိုထုတ်လိုက်တာပါ။နာမည်ကျော်ဂီတပညာရှင်ကြီးမိုးဇော့ရဲ့နံပါတ်40စင်ဖိုနီတေးသွားတွေကိုစုပေါင်းတီးခတ်ဖျော်ပြီးခဲ့ကြပါလေ။စီစဉ်ထားတဲ့ဖျော်ယူပွဲသာမဖြစ်ခဲ့ရရင်လစ်ဘွန်မြို့ဂူဘန်ကီယန်ဖောင်ဒေးရှင်းရဲ့ခမ်းမဆောင်ကြီးမှဖျော်ပြီးတီးခတ်ဖို့ဂူဘန်ကီယန်အော်ကက်စထရာအဖွဲ့ကမျှော်လင့်ထားခဲ့တာပါ။အခုတော့အင်တာနက်ကပဲဖျော်ပြီးခဲ့ကြပါလေ။ဒါပေမဲ့လည်းအင်္ဂါနေ့မှာလူမှုကွန်ရက်တွေကနေဖျော်ပြီးတီးခတ်တဲ့ဗီဒီယိုဖြန့်ဝေလိုက်တဲ့အချိန်မှာပဲလူ 2,600 ကျော်ကြည့်ပြီးနေပါပြီ။မျောလင့်ထားတဲ့ပိုများတဲ့ပရိသတ်အစီအတွက်ကိုသူတို့ဖြန့်ဝေပေးနိုင်ခဲ့ပါလေ။ပေါ်တူဂီနိုင်ငံမှာအင်္ဂါနေ့ထိကိုရိုနာဗိုင်းရပ်စ်ကူးစက်တဲ့သူ 2,100 ကျော်ရှိတယ်လို့ကျန်းမာရေးဝန်ထမ်းတွေကအတည်ပြုထားပါတယ်။သေဆုံးသူက960ကျော်ရှိပါတယ်။တခြားနိုင်ငံတွေမှာလည်းပဲလူစုလူဝေးတွေအခမ်းအနားတွေမကျင်းပဖို့ကန့်သတ်ချက်တွေထုတ်ပြန်ထားပါတယ်။ရှီလာမှာတော့ကန့်သတ်ချက်တွေတပြေးပြေးဖြေလျော်ပြီးစည်းဆိုင်တွေနဲ့ရင်ကျေးမှုနဲ့သက်ဆိုင်ရာဒေသတွေကိုလူတွေသွားလာခွင့်ရမယ်လို့မျှော်လင့်ထားကြပါတယ်။ကျွန်တော်ကြော်ကြော်သိမ်းပါခင်ဗျာ။